ညာလုပ်မယ်ဆိုပြီးတော့ကျွန်တော်တို့ဒီလိုစာနေနဲ့ဖိဆက်ပေါ်ကြီးကျင်းပပြီးတော့ဖြစ်ပါတယ်ကျွန်တော်ဘာလို့ဟိုဘာလို့ဆောက်ရှောက်ကြလဲဘယ်လိုလဲဂီတကိုမြတ်နိုးတဲ့လူငယ်တွေအတွက်ပါဆိုတဲ့ UB18 တေးတန်သွင်းစတူဒီယိုဟာလူငယ်တွေအတွက်ဘလောက်ထိအကူအညီဖြစ်စေမှာလဲ UB18 တေးတန်သွင်းစတူဒီယိုဟာဂီတလောကကိုစတင်တော့မဲ့သူတွေလမ်းတဝက်ကိုရောက်နေသူတွေနဲ့အောင်မြင်မှုရပြီးသားသူတွေအတွက်ပါအတက်နိုင်ဆုံးကူညီပေးဖို့ရည်ရွယ်ထားတာပါသူပြင်ကာဆာမလူလူငယ်အများစုဖြစ်ဖို့အားကြပြောလင်းပါလေအဲ့တော့အဲ့ဒီနေရာတွေမှာလည်းလူသစ်ဒင်းလေးတွေရှိမယ်တဝက်တစ်ပြည့်ပေါ့လေဟိုကိုမရောက်ဒီမရောက်ဖြစ်နေတဲ့လေးတွေလည်းရှိမယ်ရောက်ပြီးသားပုံကိုယ်တွေလည်းရှိနိုင်ပါတယ်အဲ့တော့သူတို့ဟလာအင်္ဂရိုးအနေနဲ့ရတော့ပံ့ပိုးပေးမယ်အကောင်းဆုံးဆက်ဆံမှုအကောင်းဆုံးအဲနောက်တစ်ခါသူတို့အကောင်းဆုံးဝင်ဆောင်မှုပေးမယ်အသီးခံခွင့်လုပ်ပေးမယ်အဲနောက်ပြီးတော့ထိမ့်သိမ်းလိုင်းကြောင်းပေးမယ်သူတို့တွေရဲ့ဒီအားနည်းချက်တွေကိုငါဖြည့်ဆည်းပေးမယ်အဲကူညီပေးမယ်ဆိုတော့ဒါစန္ဒာနေရှိပါတယ်အဲ့ဒီအတွက်အင်္ဂလိုစတူဒီယိုရုံရုံကြည်ကြည်နဲ့အဲလာကြပါလို့မလန်တိုင်းအနေနဲ့ဟိုဖိမှန်ကပြုချင်ပါတယ်ဟစ်ဟော့တခြင်းတွေနဲ့တခြင်းကနာမည်ကြီးခဲ့တဲ့အစိုးရလင်းပင်ဟိန်းနဲ့အမဖြစ်သူတို့ကပမာရွတ်မြို့နယ်အောင်မင်းကောင်ဖျားလမ်းမှာရှိတဲ့ UB18 တေးတန်သွင်းစတူဒီယိုကိုတော်ဝင်ယူဥဆောင်ကြမှာပဲဖြစ်ပါတယ်ဟစ်ဟော့သခင်နဲ့ဂီတာလောကမှာလူကြီးများခဲ့ပြီးအကြောင်းမျိုးမျိုးကြောင့်ဂီတာလောကကိုစွန့်ခွာဖို့ဆုံးဖြတ်ခဲ့ပေမဲ့ကိုခုံမင်ယူတုတ်တဲ့ဂီတာကိုမစွန့်လွတ်နိုင်တဲ့လင်းပင်ဟင်းကအတိတ်တစ်ချို့ကိုအတိတ်မှာပဲထားခဲ့ပါပြီအခုတော့ဟစ်ဟော့ R&B စတဲ့ဂီတာမြန်နိုးသူတွေကို UB18 တေးတန်သွင်းစတူဒီယိုကနေအကူအညီပေးဖို့အသင့်ကြိုဆိုနေပါပြီဝါသနာရှင်လူငယ်တွေအတွက်လမ်းမှန်ရောက်အောင်ကူညီပေးသွားမယ့်အကြောင်းအခုလိုပြောပြခဲ့ပါတယ်ဒါ65 MB UB 8 MB 65ကျွန်တော်မောင်းတော့ထားခဲ့တယ်အဲဒါဆိုလည်းမြန်ထွန်းထွန်းနေမကောင်းတဲ့အခြေအနေပေါ့ UB 8 MB ကျွန်တော်မောင်းရမှာဒီဘောမနေဘူးကျွန်တော်လုပ်ပြီးနေတဲ့ဟာကျွန်တော်ဆွာနေကျွန်တော်လုပ်ပြီးနေတဲ့ဟာကျွန်တော်အသိဉာဏ်သတိလေးနဲ့ပြီးရင်းနှီးဖို့ခြားသက်ရှိတယ်အဲဝင်လိုက်ရောပြောစီရောရတော့ဘယ်လိုဖြစ်ဖြစ်ဖို့ဘယ်လိုအားမပေးကျွန်တော်တော့ဂီတကိုလုပ်နေကြတာဒီတော့ခံစားကြတာကျွန်တော်သူကြီးနဲ့ပြန်ပြီးခုခေတ်တော့ကျွန်တော် welcome လုပ်ပါတယ်